ကိုယ့်ရဲ့ပထမဆုံး video ကကိုယ့်ရဲ့ဘဝရဲ့အဆိုးဆုံး video ဖြစ်မယ်ဆိုတာကိုလက်ခံထားရင်ရပါတယ်ဒီနေ့ video ကတော့ content creation for beginner ဆိုတဲ့ခေါင်းစဉ်နဲ့အခုမှ content creation ကိုစတင်မဲ့မိတ်ဆွေတို့အတွက်သိထားတဲ့အချက်တွေကိုမျှဝေပေးသွားမှာပဲဖြစ်ပါတယ်ဟုတ်ပြီ content creation ကိုစမယ်အရေးကြီးဆုံးအချက်ကကြတော့ကျွန်တော်တို့ဘယ်လို video တွေဖန်တီးမှလဲပေါ့နော်ဒီတိုင်းတွေ့ကြရ video ရှောက်ပြီးကျွန်တော်တို့ဖန်တီးလို့မရဘူးအရေးကြီးဆုံး number 1ကတော့ကျွန်တော်တို့ရဲ့ niche ကိုသိဖို့လိုတယ်ပေါ့နော်ကိုကဘယ်ဟာဝါသနာပါတာတော့ကိုကဘယ်ဟာကိုကျွမ်းကျင်တာတော့အဲ့ဒီ niche ကိုရအောင်ရှာပါအခုကျွန်တော်ဆိုလို့ရှိရင်ဒီလို tutorial video လေးတွေလောက်ရဝါသနာပါတယ်ဒါကကျွန်တော်ရဲ့ niche ကိုကခီးသွားတာဝါသနာပါတယ်စားတာတောက်ရတာဝါသနာပါတယ်အဲ့ဒါဆိုလို့ရှိရင်ဒါကကိုကအစားအသောက်နဲ့ခီးသွားလာပြီးပိုင်း niche တစ်ခုပေါ့နော်တချို့ဆိုလို့ရှိရင်ဒီဆိုင်ငယ်စီးရဝါသနာပါတယ်ဗျာအဲ့ဆိုင်ငယ်စီးရနဲ့ပတ်သက်တဲ့ video တွေပေါ့ဒါကသူ့ရဲ့ niche ပေါ့ဒါကိုပြောချင်တာကိုဟင်းချက်တာဝါသနာပါတယ်ဆိုလဲဟင်းချက်တာပေါ့ဗျာဒါကတော့အများကြီးရှိပါတယ်ကိုဝါသနာပါတဲ့ပုံမှာမူတည်ပြီးတော့ကိုniche တစ်ခုကိုရွေးချယ်လိုက်ပါရွေးချယ်ပြီးရတယ်အဲ့ဒါနဲ့ပတ်သက်တဲ့ video ကိုစပြီးတော့ဖန်တီးလို့ရပြီဟုတ်ပြီကိုကဘယ်ဟာကိုဝါသနာပါတယ်ကိုကဘယ်ဟာကိုကျွမ်းကျင်နေဆိုတာသိပြီပေါ့နော်အဲ့တော့ဒုတိယတစ်ချက်ထပ်ပြီးတော့လာမယ်ဟုတ်ပြီဒုတိယတစ်ချက်ကတော့ကျွန်တော်တို့ရဲ့ဖန်တီးမဲ့ video တွေကျွန်တော် plan လုပ်ရမယ်ဘယ်လို plan လုပ်ရမလဲအခုကျွန်တော်ကတပတ်ကိုတပုတ်တင်ပါလားတပတ်ကိုတနေ့ကိုတပုတ်တင်ပါလားတစ်လကိုတပုတ်တင်ပါလားပေါ့နော်ဒီနဲ့ပတ်သက်ပြီးကျွန်တော်ရဲ့အတွေ့အကြုံပြောရမယ်ဆိုလို့ရှိရင်တော့အခုမှ content creation နဲ့စမယ်ဆိုလို့ရှိရင်ဖြစ်နိုင်လို့ရှိရင်တော့ video များများတင်တာအကောင်းဆုံးပဲပြီးတော့ကျွန်တော်ကဒီတပတ်ကိုတပုတ်လောက်တင်ပြီးတော့2လလောက်ပျောက်သွားလို့လည်းမရပြန်ဘူးပေါ့နော်အဲ့တော့သူ့ရဲ့ algorithm ကဒီလူတွေကိုလိုက်ပြမှာမဟုတ်တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့ follower နေတာတို့ကိုယ့်ရဲ့ video view နေတာတို့ဖြစ်သွားနိုင်တယ်ပေါ့နော်အဲ့တော့ဒုတိယချက်ကကျွန်တော်တို့ plan လုပ်မယ်တစ်ပတ်ကိုတစ်ပုတ်လားနှစ်ပုတ်လားပြီးရတဲ့ consistency ပေါ့သူကပုံမှန်လေးတင်သွားဖို့လိုပဲနောက်ထပ်တစ်ချက်ကတော့ကျွန်တော်တို့ဘယ် platform မှာတင်ကြမယ်ပေါ့နော်အခုဆိုလို့ရှိရင်ကျွန်တော် platform တွေကအများကြီးဖြစ်သွားပြီ Facebook လား TikTok လား YouTube လားပေါ့နော်အများသောအားဖြင့်ကျွန်တော်တို့မြန်မာနိုင်ငံတော့ဒီ3ခုပဲသုံးကြတယ်အဲ့တော့သူ့ရဲ့ platform ကိုစီမှာလည်းသူ့ရဲ့အားသာချက်အားနည်းချက်လေးတွေရှိကြတယ်ပေါ့နော်ဥပမာဆိုလို့ရှိရင် YouTube ဆိုလို့ရှိရင်သူက long form video တွေကြိုက်တယ် video အရှည်တွေကိုသူကပို့ပြီးကြည့်ရသူများတယ်ပေါ့နော် TikTok တို့ဘာလို့ကျွန်တော် video အတိုလေးတွေကြိုက်တယ်ဖြစ်နိုင်လို့ရှင်ပေါ့နော်ကျွန်တော်အတွေ့အကြုံရဆို channel 3ခုလုံးမှာတင်လိုက်အဲ့ဒါအဆင်ပြေတယ်ဒါပေမဲ့အဲ့မှာကျွန်တော် video အခုတက်ရှိလုံးနေနေကျွန်တော်အတွေ့အကြုံလေးရခဲ့တဲ့တစ်ခုကတော့ကျွန်တော်ချုပ် video ဆို Facebook မှာအရင်ပေါက်သွားတယ်YouTube မှာလုံးဝ view မရှိရလဲဖြစ်တယ်ပေါ့နော်အဲ့တော့တချို့ video တွေ YouTube မှာပေါက်တော့တယ်ဒါပေမဲ့ Facebook မှာကျတော့ view မရဘူးပေါ့နော်ဒါကြီးလည်းရှိတတ်တယ်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကိုက video တစ်ပုတ်ဖန်တီးပေးရတဲ့ channel 3ခုလုံးမှာတင်ကျွန်တော် YouTube မှာတင်တယ်ပဲဆိုပါတော့ Facebook တို့ TikTok တို့မှာမတင်ဘူးဆိုပါတော့နော်အဲ့ကြောင့်တို့ကဘယ်လိုလုပ်လဲဆိုတော့ကိုယ့်ရဲ့ YouTube က video တွေခိုးယူပြီးရတဲ့သူတို့ရဲ့ channel တွေမှာတင်ကြတယ်ပေါ့နော်အဲ့တော့ကိုကလည်းကို video ကို channel မှာလည်းတွားလဲတင်အောင်အဲ့လို copyright မိရဲ့ဒုက္ခတွေလည်းရှိတတ်တယ်ပေါ့နော်ဒါကိုလည်းသတိထားဖို့လိုတယ်ဖြစ်နေလို့ရှိရင် channel 3ခုလုံးမှာတပြိုင်နက်ထဲသာတင်လိုက်ပေါ့နော်အဲ့လိုပဲပြောချင်တယ်ဒီ Facebook ကတော့ပြဿနာမျိုးစုံရှိတယ်ဗျာ content policy တွေကအများကြီးပဲဗျာဒီမှာ Facebook page ဝါတာတို့ page တွေပြတ်တာတို့ခဏခဏကြားရတယ်ပေါ့နော်YouTube ကတော့အကောင်းဆုံးပဲ YouTube ကတော့အဲ့လိုပြဿနာတွေနည်းတယ်ပေါ့နော်ဆိုတော့ YouTube ကvideo အရှည်လေးတွေပေါ့နော်ပုံမှန်တင်နိုင်သွားလို့ရှိရင်တော့ YouTube ကိုပဲပို့ပြီးအားထည့်ဖို့ကျွန်တော်ပြောချင်ပါတယ်အဲ့တော့ကျွန်တော်တို့ကဘယ် video ဖန်တီးရမယ်ဆိုတာသိပြီတစ်ပတ်ကိုဘယ်နှပုတ်တင်မှာတော့တစ်လကိုဘယ်နှပုတ်တင်မှာတော့သိပြီပြီးပြီဆိုတာနဲ့ကျွန်တော်ဘယ် platform မှာတင်ရမယ်ဆိုတာလည်းသိသွားပြီနောက်တစ်ချက်ကတော့ကျွန်တော်တို့ဒီတိုင်း video တွေလုပ်လို့မရဘူးကျွန်တော်တို့ပစ္စည်းတွေဝယ်ရတော့မယ်ပေါ့နော်မဖြစ်မနေဝယ်ရမယ်ပစ္စည်းတွေပေါ့နော်တခုရှိတာပေါ့နော်ဟိုအခုမှ beginner စမဲ့သူတွေကဘယ်လိုထင်တာလဲဆိုတော့ငါမှ300 200လောက်ရှိမှကင်မရာအကြီးကြီးတွေရှိမှဒီလို microphone အကောင်းစားကြီးရှိမှ channel စလို့ရမယ်လို့ထင်တာပေါ့နော်တကယ်ကတော့အဲ့ဒါလုံးဝမှားပါတယ်ကိုမှရှိရနဲ့စလို့ရပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ Xiaomi phone လေးပေါ့နော်ကျွန်တော်အရင် video ဆိုကျွန်တော် Xiaomi phone နဲ့ဖန်တီးတယ်ကျွန်တော်အရင်စတဲ့ video ဆိုကျွန်တော် iPhone 6နဲ့ပဲရိုက်ခဲ့အခုတည်း iPhone ကရှိသေးတယ် iPhone အသစ်လည်းကျွန်တော်မဝင်နိုင်သေးပါဘူးဆိုတော့ကိုမှရှိရနဲ့စဖို့လိုတယ်ပေါ့နော်ငါဟိုဟာကြီးဝယ်ပြီးမှစမယ်ဒီကဝယ်ပြီးမှစမယ်လို့မထင်ပါနဲ့ရှိတဲ့ပစ္စည်းနဲ့စဖို့အတွက်ကျွန်တော်အမြဲခဏခဏပြောပါတယ်အဲ့တော့ဘယ်ပစ္စည်းလိုမလဲပေါ့နော်လိုအပ်တာတော့ကျွန်တော်ကင်မရာလိုမယ်ကင်မရာဆိုတာနဲ့ဟိုကင်မရာအကောင်းစားကြီး mirrorless ကင်မရာကြီး DSLR ကင်မရာကြီးမလို့ကျွန်တော်တို့ phone ကင်မရာနဲ့စလို့ရတယ်ဝယ်ဆိုလို့ရှိရင်တော့အဓိကကျွန်တော် microphone ဝယ်လို့ပဲကျွန်တော်ပြောချင်တယ်ကျွန်တော်ဝေးအတန်ကကျွန်တော်ရုပ်ထက်ပိုအရေးကြီးရဲဆိုတာဟိုကျွန်တော်ကိုယ်နိုင် video ဖန်တီးနေသိတယ်ပေါ့နော်ကျွန်တော်ရုပ်မမြင်ရရင်နေပါစေဗျာကျွန်တော်အတန်ကြီးလေးလေးနဲ့ကြားနေရလို့ချင်းဒီ video ကအဆင်ပြေတယ်ရုပ်ကကြည့်ပြီးတော့အတန်မကောင်းတဲ့ video ဆိုကျွန်တော်ကကြည့်ချင်မှကြည့်မယ်ပေါ့နော်ကျွန်တော်အဲ့လိုခံယူထားတဲ့အတွက်ကြောင့်မလို့အတန်ကောင်းမှုတဲ့ microphone ကောင်းကောင်းလေးဝယ်လို့ပဲကျွန်တော်ပြောချင်တယ် microphone ကောင်းကောင်းဆိုတာနဲ့သိန်းနေအများကြီးကုန်ကြခံစရာမလိုပါဘူးကျွန်တော်ဘယ် microphone သုံးသင့်တယ်ကျွန်တော်ဘယ် mic တွေသုံးနေဆိုတဲ့ video မှာလည်းကျွန်တော်ရှင်းပြပေးထားတယ်အဲ့မှာဈေးသင့်တဲ့ mic တွေဝယ်လို့ရပါတယ်3-5 သောင်းနဲ့ microphone ကောင်းကောင်းနေကျွန်တော်ဖုန်းမှာတစ်ခါတွဲပြီးတော့သုံးလို့ရတဲ့ mic တွေလည်းရှိပါတယ်
ဆိုတော့အဲ့လို mic တွေသုံးပါပြီးပြီးဆိုတော့ကျွန်တော် lighting ကလည်းကျွန်တော်အများကြီးရှိစရာမလိုပါဘူး2000 3000လောက်နဲ့ light လေးအသေးစားလေးလည်းကျွန်တော်ထည့်ပြီးတော့ဝယ်ပြီးသုံးလို့ရပါတယ်ပတ်စံလည်းအဆင်ပြေလာတယ်ဆိုတော့ကျွန်တော် camera အကောင်းစားကြီးလေးဝယ်ခြင်းလဲဝယ်ပေါ်เนาะဒါပေမဲ့လေကျွန်တော်ပြောချင်တာအဲ့ camera အကောင်းစားဝယ်နေမပြီးသေးဘူးဗျနောက်ထပ်ပြဿနာနောက်ဆက်တွဲတွေကအများကြီးပဲဒီ camera နဲ့လိုက်ရမယ့် lens တွေဒီ camera battery တွေအများကြီးလိုက်ဝယ်ရမှာတစ်ခုတည်းနဲ့မပြီးဘူးပေါ့နော်အဲ့ဒါကိုစဉ်းစားပေါ့ဆိုတော့အခုဆိုလို့ရှိရင် phone camera ကြီးတော်တော်ကြီးကောင်းနေကြပြီပေါ့နော်ဟိုလို camera ကြီးဝယ်မှမဟုတ်ဘူးတစ်ခုရှိတာအဲ့ camera ကြီးက quality ကောင်းရင်ကောင်းမဲ့ဒါပေမဲ့အခုလိုပေါ့ပပနဲ့အလွယ်တကူကျွန်တော်တို့ဖန်တီးလို့မရဘူးပေါ့နော်ဒါကြီးလည်းရှိပါတယ်ကျွန်တော်တို့ niche ကလည်းတီးပြီးတစ်ဘက်ကိုတစ်ပုတ်တင်မယ်ဆိုပါစို့ပြီးရတဲ့ကွာ channel 3ခုလုံးမှာတင်မယ်ဗီဒီယိုရိုက်ဖို့တဲ့ပစ္စည်းလေးရလာပြီဆိုတော့ကျွန်တော်စတော့မှာပေါ့နော်အဲ့တော့ဗီဒီယိုတစ်ပုတ်ဖန်တီးမယ်စဉ်းစားလိုက်ဗျာဗီဒီယိုတစ်ပုတ်ရွေးချက်လိုက်ဆိုကြပါစို့ဗျာဟင်းချက်မယ်ပေါ့နော်ဟင်းချက်မယ်ဗီဒီယိုတစ်ပုတ်ကိုစဉ်းစားလိုက်ငါဘာဟင်းကိုချက်မှာတော့ဒီမှာငါအစားအဆုံးငါဘယ်လိုရိုက်ပြမှာတော့ကိုကငါဒီဟင်းချက်နေနဲ့ငါဘာတွေပြောမှာတော့ပေါ့နော်ကိုစပြီးတော့ကျွန်တော် brainstorm လုပ်ရတော့မယ်စာအုပ်တစ်အုပ်မှာကျွန်တော်လည်း ready ရှိပါတယ်ခဏလေးနော်ကျွန်တော်ဒါကကျွန်တော် content creation စပြီးဖန်တီးတဲ့ကျွန်တော်ရေးလာခဲ့တဲ့စာအုပ်ပေါ့နော်ဒီထဲမှာကျွန်တော်အကုန်ရှိတယ်ဒီဗီဒီယိုမစခင်မှာလည်းကျွန်တော်ဒီမှာတေချာလေးရေးထားတယ်ဒီဗီဒီယိုရိုက်မယ်ဆိုလို့ရှိရင်ငါဘာတွေပြောမှာတော့ပေါ့နော်ဒီမှာကျွန်တော်အကုန်လုံးရေးထားပါတယ်ဆိုတော့ထုံးနည်းလည်းကောင်းမယ်ကိုကစပြီး brainstorm လုပ်ရမယ်ဘာပြောမှာတော့ဗီဒီယိုထဲမှာဘာတွေပါမှာတော့ကျွန်တော်ရေးမယ်ရေးပြီးဆိုတာနဲ့အရင်ဆုံးကိုကအရင်ဆုံးလေ့ကျင့်ကြည့်မယ်ပေါ့နော်ပြီးရင်ကျွန်တော်ကင်မရာတွေထောင်မယ်မိုက်တွေတက်မယ်တက်ပြီးရင်ကျွန်တော်ဗီဒီယိုတွေရိုက်မယ်ရိုက်ပြီးရင်ပြောမယ်ပြောပြီးဆိုတာနဲ့အဲ့ဗီဒီယိုကိုကျွန်တော်စပြီးတော့ edit လုပ်ရတော့မှာပေါ့နော်ဒါသူရဲ့ process ပေါ့ဆိုတော့ script ရေးမယ်ဗီဒီယိုရိုက်မယ်ပြီးရင် edit လုပ်မယ် edit လုပ်တဲ့အခါမှာလည်းကျွန်တော်ဖုန်းနဲ့ edit လုပ်မှာလားကွန်ပျူတာနဲ့ edit လုပ်မှာလားအများကြီးပဲပေါ့နော်အဲ့တော့ဖုန်းနဲ့ edit လုပ်တာကွန်ပျူတာနဲ့ edit လုပ်တာကျွန်တော်ဗီဒီယိုတွေအများကြီးတင်ထားပြီးသားရှိတယ်အဲ့မှာသွားပြီးတော့ free လေးလာကြည့်လို့ရပါတယ် editing software လည်းဘာသုံးရမလဲဆိုပါလဲထပ်ပြီးတော့စဉ်းစားရပြန်ဒီကနေပတ်သက်လဲဘာမှပူကြမလို့ဘယ် editing software သုံးသင့်တယ်ဆိုတာလည်းကျွန်တော်ဗီဒီယိုတွေအသေးစိတ်လုပ်ထားပြီးသားရှိပါတယ်အဲ့ဒါအလုံးပြီးတော့ကျွန်တော် channel 3ခုလုံးမှာတင်လိုက်ပြီးဆိုပါစို့ပေါ့နော်နောက်တစ်ခုကကျွန်တော်ထပ်ပြီးသတိထားမှာကကိုယ့်ရဲ့ audience နဲ့ကျွန်တော် engage ဖြစ်ဖို့လိုပါတယ်ဒီဗီဒီယိုကျွန်တော်ဒီလမ်းတင်ထားပြီးရတဲ့ပြစ်ထားလို့မရဘူးပေါ့နော်ဒီဗီဒီယိုကကိုယ့်ရဲ့ကြည့်ရှုသူဘယ်လောက်ရှိတော့ share ဘယ်လောက်ရှိတော့ view ဘယ်လောက်ရှိတော့ဒါတွေကျွန်တော်လေ့လာဖို့လိုတယ်ကိုလာပြီး comment ပေးထားတဲ့ comment ပြန်တာတို့သူတို့ကိုကပြန်ပြီး engagement ရအောင်သူတို့နဲ့ကိုက connected ဖြစ်အောင်လို့ကျွန်တော်တို့ကလုပ်ဖို့လိုပါတယ်ဒါတော့စချင်းပေါ့နော်ကျွန်တော်တို့အခုတော့မလုပ်နိုင်တော့ပုံမှန်လင်းပြောတာပါဘာလို့ကျွန်တော် comment တွေလာပေးတဲ့သူတွေmessage လာပို့တဲ့သူအများကြီးပဲပေါ့နော်ဒါပေမဲ့ကျွန်တော်ကတယောက်တည်းဖြစ်နေတဲ့အတွက်ကြောင့်မလို့အကေကိုက comment reply ပြန်ပေးတဲ့သူရှိရဲဘာညာဆိုလို့ရှိရင်လည်းအဆင်ပြေပါတယ်ကိုလာပြီး comment ပေးတဲ့သူကိုလည်းကိုက engagement ရအောင်ပြန်ပြီးတော့ comment တွေ reply ပြန်တာတို့ပါလို့လုပ်လို့ရပါတယ်အဲဆိုလို့ရှိရင်ကိုနဲ့ကို audience နဲ့ပို့ပြီးတော့ connected ပို့ပြီးဖြစ်မှာပဲဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်ကဗီဒီယိုတင်လိုက်တယ်ဆိုတော့ကျွန်တော်တို့တင်လိုက်တဲ့ဗီဒီယိုကြိုက်တဲ့သူရှိမယ်မကြိုက်တဲ့သူရှိမယ်ကျွန်တော်ဗီဒီယိုလည်းမကြိုက်တဲ့သူတွေရှိပါတယ်ဒါကလည်းကျွန်တော်လည်းဝန်ခံပါတယ်ကျွန်တော်လာပြီးတော့ blame နေတဲ့သူတွေလည်းရှိပါတယ်ဘာပဲလုပ်လို့ကိုကကောင်းတာလုပ်ဖို့ပဲလိုတယ်ကွာကိုကိုလာပြီးတော့ blame နေတဲ့သူတွေတိတ်ကောင်းနေမထင်နေလို့ပဲကျွန်တော်ပြောချင်တယ်အဲ့တော့ content creation ဘောကအခုမှစပြီးလာမယ်ဆိုလို့ရှိရင်တော့ဒီကိစ္စကမဖြစ်မနေကျွန်တော်တို့ကြုံရမှာဘာလို့လဲကိုမျက်နှာကြီးကျွန်တော်ကမျက်နှာနဲ့ကျွန်တော်ကဗီဒီယိုလုပ်တာဆိုတော့မျက်နှာမှာပါလို့ရှိရင်တော့ပြဿနာမရှိဘူးပေါ့နော်ကိုမျက်နှာနဲ့ဗီဒီယိုတွေကကျွန်တော်က YouTube မှာလည်းရှိမယ် Facebook မှာလည်း TikTok မှာလည်းရှိမယ်ဆိုတော့မကြိုက်တဲ့သူရှိလို့ရှိရင်တော့ကိုလာပြီးပြောကြမှာပေါ့နော်အဲ့ဒါတွေကိုကျွန်တော်ခေါင်းထဲမထည့်ဘဲနဲ့ကိုရဲ့ content ကောင်းအောင်ကိုယ့်ဘာကိုဆက်ပြီးတော့ဖန်တီးသွားကိုဗီဒီယိုကိုပထမလုပ်ရတဲ့ဗီဒီယိုကြည့်ဒုတိယဗီဒီယိုမှာငါဘယ်လိုပိုကောင်းအောင်လုပ်မလဲတတိယဗီဒီယိုငါဒီထက်ပိုပြီးကောင်းအောင်ဘယ်လိုလုပ်လဲဒါကိုကိုကစဉ်းစားထားလက်ခံထားဖို့လိုပါတယ်ကိုဗီဒီယိုဆက်စားခြင်းမှာအရင် perfect ဖြစ်မယ်လို့မမျှော်လင့်ထားပါနဲ့ကိုရဲ့ပထမဆုံးဗီဒီယိုကကိုရဲ့ဘဝရဲ့အဆိုးဆုံးဗီဒီယိုဖြစ်မယ်ဆိုတာကိုလက်ခံထားရင်ရပါတယ်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်မဖြစ်မနေတက်ထားမယ့် skill ကတော့ video editing skill သိထားဖို့လိုပါလိမ့်မယ်အဲ့တော့ video editing ကို CapCut နဲ့ဘယ်လို edit လုပ်တယ်ဆိုတာကိုရှင်းပြပေးထားတယ်ကျွန်တော်ရဲ့ဒီဗီဒီယိုကလည်းမိတ်ဆွေတို့အတွက်1000တနေရနဲ့အသုံးတည့်စီမှာပဲဖြစ်ပါတယ်အားလုံးနောက်ထပ်ဗီဒီယိုမှာပြန်ဆောင်ကြမယ်နော် bye bye